ဒီနေ့တော့နှလုံးကျန်းမာရေးအတွက်နေ့စဉ်စားသုံးပေးသင့်ပြီးအလွယ်တကူဝယ်ယူရရှိနိုင်တဲ့စူပါအစားအစာ9မျိုးကိုမျှဝေပေးသွားမှာဖြစ်ပါတယ်။နံပါတ်1ကတော့ရုံးပီသီးဖြစ်ပါတယ်။ရုံးပီသီးမှာအမြင်ဓာတ်ကြွယ်ဝစွာပါဝင်ပါတယ်။ဒီအမြင်ဓာတ်တွေကအစာခြေစနစ်ထဲမှာရှိတဲ့ကိုလက်စထရောတွေကိုဖမ်းယူပြီးခန္ဓာကိုယ်ပြင်ပကိုစွန့်ထုတ်ပေးနိုင်ပါတယ်။ဒါကြောင့်သွေးတွင်းကိုလက်စထရောကိုလျှော့ကျစေပြီးနှလုံးသွေးကြောပိတ်ဆို့ခြင်းကိုကာကွယ်ပေးနိုင်ပါတယ်။နံပါတ်2ကတော့ရွှေဖရုံသီးဖြစ်ပါတယ်။ရွှေဖရုံသီးမှာပိုတက်ဆီယမ်ဓာတ်ကြွယ်ဝစွာပါဝင်တာကြောင့်သွေးဖိအားကိုထိန်းညှိပေးနိုင်ပါတယ်။အမြင်ဓာတ်နဲ့ဗီတာမင်စီလည်းပါဝင်တာကြောင့်နှလုံးသွေးကြောတွေကိုကျန်းမာစေပါတယ်။နံပါတ်3ကတော့ကြက်သွန်ဖြူဖြစ်ပါတယ်။ကြက်သွန်ဖြူမှာပါဝင်တဲ့အဲလီစင်ဓာတ်ကသွေးကြောတွေကိုကျယ်စေပြီးသွေးလည်ပတ်မှုကိုကောင်းမွန်စေပါတယ်။ဒါအပြင်သွေးကဲခြင်းကိုလျှော့ချပေးပြီးကိုလက်စထရောနဲ့သွေးတိုးကိုလည်းထိန်းညှိပေးနိုင်ပါတယ်။နံပါတ်4ကတော့မြေပဲနဲ့အဆေးအဆန်များဖြစ်ပါတယ်။မြေပဲတီဟိုဆေးဖရုံဆေးနဲ့နေကြာဆေးတို့မှာခန္ဓာကိုယ်အတွက်ကောင်းမွန်တဲ့အဆီဓာတ်တွေပါဝင်ပါတယ်။ဒီအာဟာရဓာတ်တွေကသွေးကြောတွေကအဆီဆိုးတွေကိုလျော့နည်းစေပြီးနှလုံးရောဂါဖြစ်နိုင်ခြေကိုလျှော့ချပေးနိုင်ပါတယ်။နံပါတ်5ကတော့ဂျင်းဖြစ်ပါတယ်။ဂျင်းကသွေးတွင်းအဆီဓာတ်နဲ့ထရိုင်ဂလစ်စရိုက်ပမာဏကိုလျော့ကျစေဖို့ကူညီပေးပါတယ်။ဒါကြောင့်သွေးလည်ပတ်မှုကိုကောင်းမွန်စေပြီးနှလုံးကျန်းမာရေးကိုအထောက်အကူပြုပါတယ်။နံပါတ်6ကတော့ခရမ်းချဉ်သီးဖြစ်ပါတယ်။ခရမ်းချဉ်သီးမှာလိုင်ကိုပင်ဆိုတဲ့အစွမ်းထက်အန်တီအောက်ဆီဒန့်ပါဝင်ပါတယ်။ဒီဓာတ်ကသွေးကြောတွေကိုကျန်းမာစေပြီးနှလုံးလှုပ်ဆောင်ချက်ကိုအားကောင်းစေပါတယ်။နံပါတ်9ကတော့လက်ဖက်စိမ်းရည်ဖြစ်ပါတယ်။လက်ဖက်စိမ်းရည်မှာပါဝင်တဲ့အန်တီအောက်ဆီဒန့်တွေကသွေးကြောနံရံတွေကိုကျန်းမာစေပြီးသွေးကဲပိတ်ဆို့မှုဖြစ်နိုင်ခြေကိုလျှော့ချပေးပါတယ်။နေ့စဉ်ပုံမှန်တောက်သုံးပေးမယ်ဆိုရင်နှလုံးကျန်းမာရေးကိုရေရှည်စောင့်ရှောက်ပေးနိုင်ပါတယ်။နောက်ဆုံးအနေနဲ့အစာဟာဆေးဖြစ်နိုင်သလိုဆေးဟာလည်းအစာဖြစ်နိုင်ပါတယ်။ဒါပေမဲ့ဘယ်အစားအစာကိုမဆိုအလွန်ကျွံစားသုံးခြင်းကိုရှောင်ကျဉ်ပြီးမျှတစွာစားသုံးဖို့အရေးကြီးပါတယ်။ဒီဗီဒီယိုလေးကအသုံးဝင်နေဆိုရင် like နဲ့ subscribe လုပ်ထားပြီးသိထားသင့်တဲ့မိသားစုဝင်တွေနဲ့တငယ်ချင်းတွေကိုလည်း share ပေးခဲ့ပါဦးကျေးဇူးတင်ပါတယ်။